အားလုံးပဲမင်္ဂလာပါခင်ဗျာဒိုကေ YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ယခုတခါကျွန်တော်ဖတ်ပြပေးမယ့်စာအုပ်လေးကတော့ကာတွန်းဆရာကြီးဆရာဆွေမင်းဒနုဖြူရေးသားထားတဲ့မြန်မာစာတုတ်ပြီးပါဝင်သောမင်းသားကြီးဆိုတဲ့ကာတွန်းစာအုပ်လေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်နားဆင်ခံစားပေးကြပါဦးခင်ဗျာတနေ့တနေ့ကျွန်ုပ်တို့ပြီးအိမ်ထဲသို့တကြီးဖစီနှင့်ဆေးစရာကြီးဥအီယာချန်ရောက်လာ၏တကြီးဖစီကစကားဆ၏လွမ်းစီဒီဖျားပွဲတော်ကိစ္စတိုင်မင်အောင်လို့ပါဗျာစူစမ်းမအောင်တကြီးဘယ်လိုအစီအစဉ်များရှိလို့လဲဖျားပွဲတော်မှာမနစ်ကလိုပဲပွဲထဲခြင်းနဲ့ဆရာတို့ရွာသူရွာသားတွေကလည်းဆန္ဒရှိနေကြတယ်တကြီးနဲ့ရွာသူရွာသားတွေဆန္ဒကမိုင်းဝေဇက်အဖွဲကိုပြန်ငားခြင်းမိနေတူတယ်။အောင်မလီတော်ပါတော့ဆရာတို့ရဲ့တော်ပါတော့မိုင်းဝေဆိုကြောက်လွန်းလို့ပါ။တရွာလုံးဒိုးဇလံတင်းဇလံမှာပဲ။တကြီးပါစီဤထိတ်တလန့်ပြောဆိုမှုကြောင့်ကျွန်ုပ်တို့ရဲမိကြသည်။ဒါဖြင့်တကြီးတို့ကဘယ်လိုအစီအစဉ်များရှိပါသလဲ။ဂျုံတို့ကတော့အများဆန္ဒအရာဂျုံတိုင်းရွာသူရွာသားတွေပါဝင်တဲ့အရက်ဇက်ကစီခြင်းနဲ့ဗျာ။မျိုးကဇက်သာငားမယ်ဆိုရင်ကုံကြစိတ်ကနဲမမဟုတ်ဘူးမိုင်းကြီးဝေလို့အလကားကူညီပါမယ်ဆိုတဲ့ဇက်ကြောင့်ကျုပ်တို့ကြုံနိုင်ရွာဘယ်လောက်ဖွဖွညံ့ညံ့ကြည်ခဲရသလဲအဲ့ဒီတာရကကိုယူပြီးကို့ရွာကို့လူနဲ့ပဲပျော့ပျော့ရွှင်ရွှင်ဇက်ကစီခြင်းနဲ့ဗျာဘယ်နဲ့လဲဆရာတို့ဇက်ကခြင်းတော့ဟုတ်ပါပြီဒါပေမဲ့ဇလန်ဇက်တိုက်မဲ့ဒါရိုက်တာမင်းသားမင်းသမီးတွေရွေးဖို့အိုဗျာကျုပ်တို့ကြုံနိုင်ရွာမှာဒီလိုအကြီးချင်းရှိတဲ့လူတွေရှိပါတယ်ဗျမှန်ပါတယ်ဆရာကြီးဥယျာချမ်းရဲ့ဒါပေမဲ့မပြောမပြီးမတီးမမီးဆိုသလိုလိုအပ်ချက်တွေထည့်စင်းစားရမယ်ဆိုပါတော့လူအင်အားကတော့စိတ်ကြိုက်ရွေးနိုင်တဲ့ထောင်းဆိုင်ဆက်ပစ္စည်းငှားရရမယ်ဒါကတော့ကြေးရွာအစီဝေးခေါ်ရမှာပေါ့ဗျာလောလောဆယ်ကကျုပ်တို့ရွာမှာအထူးထင်ရှားတဲ့ဆရာတို့လိုပုံကူမျိုးကိုကြိုတင်မတိုင်မရာကြမှာဆိုလို့လာခဲ့တာပါဗျာဒါဆိုတော့လေကျွန်ုပ်အကောင်ဆုံးစဉ်းစားလိုက်ပါမယ်လေနည်းနည်းလေးမှအခုညှောက်လို့မရဘူးတကြီးပါစီနဲ့ဥယျာချမ်းတို့ပြန်သွားပြီးတော့အခါကတပီကျုပ်လေမင်းသမီးပဒုံးစိန်နဲ့ရက်တော်တော်များများနေလာခဲ့တာတော့မင်းသမီးပညာတချို့ရထားတယ်တော့ဇက်ထဲဝင်ပါနိုင်ပါတယ်ရှင်ဟုတ်တယ်ဆရာတို့ကျွန်တော်လေဇက်မင်းသားတွေစီကပညာယူထားတာပါဗျအထူးသဖြင့်မင်းသားလူမုံရဲ့အမှုရာတွေကိုပေါ့ပြဇာမင်းသားဘိုက်ကလေးလီမခန့်ပါလားဘုံတော်ဆရာတို့ရွေးမယ်ဆိုရင်ကိုနောင်ငန်ရွှေတုတ်ကိုမင်းသမီးရွေးနော်အီးကျွန်ုပ်နဲ့မတ်သိမြင်ကရေချင်စိတ်ကိုမြို့သိပ်ပြီးနှစ်တင်ရဤအေးပါကွာရက်ရွာနဲ့ညှိပြီးမင်းကိုထိတ်ဆုံးကစဉ်းစားပါမယ်စိတ်ချမယ်နော်ဟီဟီရွှေတုတ်လေးနဲ့တွဲပြီးကရလူများကတော့ကျွန်တော်တေးပြောပါပြီဗျာဟီဟီယောဂာယောဂာကဲပါကွာသွားသွားကျွန်ုပ်ဘယ်လိုစီစဉ်ရကောင်းမလဲဆိုတာစဉ်းစားလိုက်ပြစီဦးသူတို့နှစ်ဦးထွက်သွားသောအခါမှကျွန်ုပ်သည်ခေါင်းအေးအေးနှင့်စဉ်းစားကန်းဝင်၏ထို့မှပြီးခဲ့သည့်နှစ်ကကြုံတန်းရွာသို့မန်းဤဝေဇက်အဖွဲကြီးရောက်လာပုံကိုပြန်ပြောင်းတရိယာမိတော်သည်တကားစကားဟောင်းကိုပြောရင်အရှက်ရတတ်တယ်လမ်းကောက်ကိုလိုက်ရင်အချိန်ကုန်ရတတ်တယ်ဆိုတဲ့စကားပုံလိုပဲရှက်ဖို့ကောင်းတဲ့အတွေ့အကြုံမှတစ်ခုဟာကျွန်ုပ်ဖို့တယ်မဟုတ်ကြုံတိုင်းရွာတရွာလုံးမှာငွေနဲ့အချိန်နဲ့ဆက်နေဝယ်ခဲ့ရဘူးပါလားအခန်းနေမတိတော့အသည့်အစားလျင်မူရက်သည်မတိတော့လန့်သွားလျင်မှရက်သည်သကောကရင်သကပုံတနေ့တနေ့ငပြူးနောင်သည်မြို့မှပြန်လာရင်စာပါလာ၏ဦးကြီးတုပီရဲ့တူလေးမှတ်မိလားလူမုံလေးလူမုံဟာမှတ်မိတာပေါ့ကျုပ်လူတဝန်းခွဲပါပဲမိဘတွေစုံသွားကြတဲ့ကရွာကထွက်သွားတာဆယ်နှစ်လောက်တောင်ရှိရောပေါ့ခုဒီကောင်မြို့မှာကြီးပွားနေတယ်ဗျဇက်ဆရာဆူလာမင်းသားဆူလာဒီမှာသူစာကျွန်ုပ်လည်းငပြူးနောင်ယူလာတော့စာကိုဖွင့်လိုက်ဦးလေးတုတ်ပြီခမတူမောင်ယိုသေးစွာအကြောင်းကြားအပ်ပါသည်ယခုတူမောင်သည်မှန်းရီဝေဇက်အဖွဲကြီးဤဇက်ဆရာစာရေးဆရာဒရိုက်တာပြဇက်မင်းသားဖြစ်နေပါပြီတို့ပါ၍မွေးစာတီကြုံနှင်းရွာလေးကိုကူညီလို၍ရွာဤလွမ်းစီတီဖျားပွဲတွင်ကျွန်တော်ဤဇက်ကို
ဖိုးခငွေကြီးမလိုပဲဗလာကြီးလာရောက်ကပြဖျော်ပြလိုပါသည်ဦးလေးတွတ်ပြီးတို့အနေဖြင့်ယုံဆောက်ပေးခြင်းနှင့်ဇတ်သူဇတ်သားများအားကျွေးမွေးရန်သာဖြစ်ပါသည်ရွာနှင့်ညှိနှိုင်းပေးစီခြင်းပါသည်ရက်ကိုအကြောင်းပြန်ပါရန်တူတော်မောင်လူမုံကျွန်ုပ်သည်စာဖတ်ပြီးသည့်နှင့်ဝမ်းသာလိုက်လဲခြင်းများစွာဖြစ်ရကားမင်းဘယ်တော့မြို့သွားဦးမှာလဲပြုနောင်တပက်ခါခရမ်းကျင်တီသွားပို့ရမယ်ဦးကြီးတို့ပြီအေးဟုတ်ပြီဒါဆိုနက်ဖြန်ခါညကျွန်ုပ်စီလာခဲ့ဦးကျွန်ုပ်အကြောင်းပြန်လိုက်မယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်ုပ်ဤဝမ်းသာခြင်းပီတိတာကိုကူးဆက်စေရန်အတွက်မတ်သေးမြင့်ကိုလှမ်းခေါ်မိဤသေးမြင့်သေးမြင့်သေးမြင့်တော့ကတိပြီအသက်မှာရှူနိုင်သေးရဲ့လားဇက်တိုက်ခေါ်နေတာဘာတော့အေးဟေးလာစမ်းပါဦးဒီမှာအရေးကြီးတဲ့စာတစောင်ရောက်လာလို့မထိတ်တာမလန့်တာတော့ဘာလဲတစ်တော်ဥပဒေနဲ့ညည်းတဲ့သားကောင်တွေကိစ္စခေါ်ပြောဖို့စာလာရင်ဟာမင်းတို့မိန်းမတွေဟာတဲစကားရှိတာကိုကွာငါတို့လူမုံကြီးတဲ့စာပါအော်လူမုံလားလူမုံရွာကထွက်သွားတာကြာပေါ့ဘာလဲမိန်းမရပြီတဲ့လားကောင်းမာလီတော်လူဆိုတာတီးချိန်တန်တီးပွင့်ချိန်တန်ပွင့်ကျွန်ုပ်ပြောသောစကားကိုစွန့်အောင်နားမထောင်ပဲသူထင်ရာစွတ်တင်ပြောနေသောမတ်သေးမြင့်ကိုကျွန်ုပ်စိတ်မရှိနိုင်တော့ရကတော်သန်းဟဲ့တောက်လို့တော့အော်တော်ကဘာလဲကျုပ်ကိုစိန်ခေါ်ချင်တာပေါ့မတ်သေးမြင့်ဤခွန်းတုံတန်ကငြိုသည်ထောင်းနေတော့ဘိုက်ကလေးပါအပြင်ထွက်လာစီပြီကျွန်ုပ်ဤဒေါသများပါစူးပွက်လာချေဤကျွန်ုပ်ကရိုက်ရွာကောင်းကျိုးကိစ္စပြောဖို့ကွဟိုက်အော်ကျုပ်ကလည်းတော်တူအချို့ကိစ္စပြောတာမဟုတ်လားကတုပ်ပြီဟဲ့ကဲပါဗျာတော်ကြပါတော့နေအောင်စလုံးကအကျိုးကိစ္စပြောနေကြတာပဲဟာဟိုကလည်းရက်ကျိုးရွာကျိုးဟိုကလည်းတူအကျိုးတော်ပါတော့ဘိုက်ကလေးဟာအာလုံးအကျိုးတွေဖြစ်ကုန်တော့မှာပဲကျွန်ုပ်လူလူမုံအကြောင်းပြောမလို့ဟာသိမြင်ကကြိုးကြိုးပြောနေလို့ကွာဟာလူမုံစီကစာဟုတ်လားကျွန်တော်တငယ်ချင်းမတွေ့ရတာကြာပြီဘာတွေရေးလိုက်တာလဲဆရာတို့ဒီလိုကွာဘိုက်ကလေးဟာလူမုံကမှန်းဤဝေးဆိုတဲ့ဇက်အဖွဲ့ကြီးမှာဇက်ဆရာဒါရိုက်တာမင်းသားတဲ့တော့တူဆိုတော့တော့လူပဲတိတ်တော်မှာပေါ့နော်ဟွမတ်သိညင်ဤအငေါ်အတူငေါ်လိုက်သည့်စကားကခံပြင်းပွေကောင်းတော်လဲလိုရင်းပြောက်မီဆိုသည်ဖြင့်ကျွန်ုပ်တဲငင်းခံနေလိုက်ရပြီတော့သည်ဒီကောင်တော်တော်ကြိုးစားခဲ့တာကိုကိုယ်ရွာသားတယောက်အနေနဲ့ဂုဏ်ယူစရာပဲဗျာယော့ဒီစာဖတ်ကြည့်ထိုးရွာရဲ့လွမ်းစီတီဖျားပွဲမှာသူ့ဇာအလကားကပေးမယ်တဲ့ကွငွေပေးဖို့မလိုဘူးရွာကိုဂုံပြုတဲ့အနေနဲ့ပေါ့ဘိုက်ကလေးကစာရွက်ကိုဂုံယူစွာဖတ်နေတော့ဤရွာဖျားပွဲကရက်20လောက်တော့လိုသေးတယ်ဆရာတို့ဘယ်လိုစီစဉ်မှာလဲတကြီးပါစီနဲ့တိုင်မရဦးမယ်ကွဇတ်သူဇတ်သားတွေကိုတော့ရွာကတတ်နိုင်တဲ့အိမ်တွေကနေလူခွဲတန်းချပြီးကျွေးမွေးရမှာပဲမတ်သေးမြင့်ကတုံရင်စွာမေးဤဒါဖြင့်မင်းသားမင်းသမီးတွေကိုအနီးကမြင်ဘူးတော့မှာပေါ့နော်ကုကုတုဒါပေါ့ဟာအနီးကတော့မဟုတ်ဘူးအဲ့ဒီဇတ်တစ်ဖွဲ့လုံးကျွန်ုပ်တို့အိမ်မှာအရင်တဲကြမယ်နောက်မှရိုက်ရွာအိမ်တွေကိုလူခွဲတန်းချရမှာကဲဟေးကျွန်ုပ်တကြီးပါစီအိမ်ကိုသွားလိုက်ဦးမယ်တကြီးပါစီနဲ့ဆွေးနွေးတိုင်ပင်ပြီးတကလာတကြီးပါစီကအရေးပေါ်မောင်းထု၍ရွာလူတို့အားဆင့်ခေါ်လိုက်သည်အကြီးတောင်ကြီးအကြီးတောင်တကြီးမောင်ဖြိုးတကြီးမောင်ဘာများအရေးပေါ်ပြန်ပြီလဲမသိဘူးဟဲ့ဒီမှာထမင်းတော်ဖြောင်းဖြောင်းမစားရဘူးဟွန်းကိုရင်သားခင်ကိုရင်သားခင်ရှင်အိမ်သာတက်တာမပြီးတော့ဘူးလားကြားတယ်မဟုတ်လားမောင်းထုတာဒီတကြီးကလည်းတမျိုးဖြောင်းတော့မဖြောင်းဘူးဟေးဤတို့ဖြင့်ကျုံတန်းရွာသူရွာသားများစုယုံရောက်ရှိလာကြ၏စကားမဆမီတကြီးဘစီကသူ့ထုံးစံအတိုင်းရေတစ်ခွက်တောက်မြည်ပြု၏မြန်ဆန်စီရန်ကျွန်ုပ်ကရေတစ်ခွက်ခတ်ပေ၏ခမရတို့သိကြတဲ့အတိုင်းဟောဒီကျုံတန်းရွာရဲ့လူကြီးတဦးဖြစ်တဲ့မြန်ရစာတုတ်ပီစီကိုမြို့ကစားတစောင်ရောက်ရှိလာပါတယ်ပရိသတ်များကမျော်လင့်တကြီးနားဆိုင်နေကြ၏ခမားတို့သိကြမှာပေါ့ဆရာတုတ်ပီရဲ့ညီမတဝန်းခွဲမတ်သဲမုံကိုစုံသွားတာ10နှစ်ကျော်တောင်ရှိပြီပဲသိပါတယ်တကြီးအေးအဲ့ဒီမတ်သဲမုံရဲ့အသားလူမုံကိုရောမှတ်မိကြရဲ့လားတယ်လီရှိတဲ့တကြီးပဲလူရင့်ကိုမရောက်တော့ဘူးလူပုတလောက်လီရှိတဲ့မိချောင်းသားမမိပါလေတကြီးမကြီးဘွားမချမ်းသာရင်ကြုံတိုင်းရွာကိုမပြန်ဘူးလို့ကြုံဝသွားခဲ့တဲ့လူမုံလေးသူအခုထိပေါက်လို့လားခမ
ူမုံထိပေါက်တာဆိုတရွာလုံးဝမ်းတာခြင်းမှာဝမ်းတာမယ်အခုကိစ္စကတရွာလုံးဝမ်းတာဂုံယူဖွဲဖြစ်ရပြီလေတကြီးပါစီကအရေးကြီးသောအပန့်ရောက်လျင်ချွဲကြက်လေးရှိပေးဟာကျွန်ုပ်ကရေအစင်သင့်ယူပေးလိုက်ဤနှစ်ခါရှိပြီလူမုံရဲ့ဇက်အဖွဲကြီးဟာကျုပ်တို့ရွာလွမ်းစီတီဖျားပွဲမှာငွေကြီးမပါပဲလာရောက်ကူညီဖို့ဟော်ဒီကဆရာတွတ်နဲ့ကျွန်ုပ်စီအကြောင်းကြားပါတယ်မိုင်းကြီးဝေဇက်အဖွဲကြီးတယ်ကွာကြားဘူးတယ်ကြားဘူးတယ်ကြည်တော့မကြည်ဘူးဘူးမင်းသမီးကချွဲရလာရင်ဩကြားဘူးတယ်မကြည်ဘူးဘူးဆိုနေမှာဗျာတိတ်ကြပါတိတ်ကြပါနားထောင်ကြပါကျွန်ုပ်ပြောချင်တာကအဲ့ဒီဇက်ပိုင်ရှင်ဟာကျုပ်တို့ဂျုံတန်းရွာသားလူမုံဖြစ်နေတယ်လို့အဲ့ဒီဇက်ရဲ့စာရေးဆရာဒါရိုက်တာပြဇက်မင်းသားဟာလည်းလူမုံပဲဖြစ်နေတယ်ဒါကြောင့်သူ့ရဲ့ဇာတိရွာကိုအကျိုးပြုခြင်းလို့ကပြခြင်းမတဲ့ခမားတို့သဘောတူကြရဲ့လားတူပါတယ်တူပါတယ်ဖျားပွဲမှာဇက်ကောင်းကောင်းကြည့်ရပြီဟေးဖျားပွဲတော့အရန်စီကားမှာပဲဟေးတိတ်ကြပါတိတ်ကြပါနားထောင်ကြပါအခုအရေးကြီးတဲ့အပိုင်းရောက်လာပါပြီဟင်ရေလဲခတ်မပြီးတော့ဘူးကျွန်ုပ်လည်းအမြင်ကပ်လာသဖြင့်ရေခတ်မပြီးတော့ရာဘာစီလဲသူ့ဘာသာသူတွားတော့ရာဤမှန်းဤဝေဇက်အဖွဲကိုကျုပ်တို့ကြီးွာကငွေမပေးရပေမဲ့ကျွေးမွေးဖို့တာဝန်ယူရပေလိမ့်မယ်တအိမ်စီအလဲကြပေါ့တအိမ်နှစ်ယောက်သုံးယောက်စသဖြင့်ဇက်အဖွဲသားတွေကိုကျွေးမွေးရမယ်စိတ်ချပါတကြီးကျုပ်တို့ဂျုံတိုင်းွာသားတွေဟာတရာတရာထက်တန်ပြီးသားပါထိုအချိန်ကဘဟုသုတပြည့်စုံသောចောင်းဆရာလေးကိုကြီးနိုင်မှလဲကျောင်းပိတ်ထားသဖြင့်မြို့ပြန်သွားခြင်းဖြစ်ရကကျွန်ုပ်တို့အဖို့မိမိမကြွန့်ကျင်သောအလုပ်ကိုလုပ်ကင်ကြရမည်မို့မတည်သောအသီးကိုစားမိလျင်မူရတ်တကဲ့သို့မတည်သောလမ်းကိုရှောက်သူကဲ့သို့လမ်းမရောက်ခဲ့ခြင်းကိုနောင်အခါမှတိရပေတော်သည်ကျုပ်တို့ရွာကိုကျေးဇူးပြုသူကိုကျေးဇူးပြန်ပြုကြပါစေတနာဆိုတာထားရရင်တန်ဖိုးရှိပါတယ်ဒီတော့မှန်းယူဝေပြဇက်ဖွဲ့လာရင်ဧဝင်မကြေတာမျိုးမဖြစ်ပါစေနဲ့လို့ကျုပ်မှားကြပါတယ်ဇက်ခုံစောက်ဖို့အစီအစဉ်ကိုတော့ဤမှညွှန်ကြပါမယ်အခန်းသုံးကြောင်ခိုင်းလို့နှင်းမကြွေခွေးစီလို့ရေမရဓနုစကပုံဖျားပွဲတော်တွင်ဇက်ကြီးတစ်ဖွဲလာကမြည်တိကြသဖြင့်ရွာသားများမှပျော်ရွှင်စွာအိမ်ပြန်ကြကုန်၏အချို့လည်းဆန့်လန့်မြုံမှန်းကြကုန်၏အထွေထွေသည်ဖျားပွဲတော်မှာအိမ်ကဟာမကြီးဈေးရောက်ခိုင်းရမယ်မင်းကဘာလို့မင်းသမီးတွေနဲ့မိတ်ဆက်မယ်အဝေလေးတဲ့အခါထေရန်ပေါင်နာမရောက်မလဲကပ်ပြီးလီလာရမယ်နောက်တနေ့နန်းထဲတွင်ခရမ်းကျင်သည့်တောင်းများလဲအပြည့်တင်ထားသောလဲတစီကျွန်ုပ်အိမ်ရှိလာရ၏လဲပေါ်မှဆင်းလာသူကကိုရင်ငပြူးနောင်သည်သူမြို့တက်မည်ဖြိုးဦးကြီးတုပ်ပြီးအစင်းသင့်မယ်လားအေးပါကွာထိုင်ပါဦးအဖန်ကြီးလေးတောက်ပါဦးဆက်သားကြောက်လဲမည်စားကွယ်ငပြူးနောင်မင်းကတို့ရွာအတွက်မင်္ဂလာသတင်းကိုယူလာတဲ့လူမို့ထိုက်ထိုက်တန်တန်ဧည့်ခံရတာဒီလိုလဲမဟုတ်ပါဘူးအကြီးမြင်ဟာငပြူးနောင်ကိုသေးမြင်ဧည့်ခံနေစဉ်ကျွန်ုပ်ဒီကျွန်ုပ်ရေးထားသောစာကိုတစ်ခေါက်ပြန်ဖတ်၏တူတော်မောင်လူမုံကျွန်ုပ်တို့ပြီးအကြောင်းပြန်ပါသည်တူမောင်ကူညီမြည်အကြောင်းကိုတကြီးပါစီမအစတရွာလုံးဝမ်းသာအားရလက်ခံကြပါသည်တို့အတွက်ကြောင့်တူမောင်ဤမှန့်ဤပြဇက်အဖွဲကြီးအားတပေါင်းလာပြီမတိုင်မီ၃ရက်အလိုတွင်ကြုံတန်းရွာသို့ရောက်ရှိစေချင်ပါသည်။သို့မှသာ14ရက်15ရက်လာပြီနှင့်လာပြီကျော်တရက်စုစုပေါင်း၃ညတိတိဇက်ကနိုင်ပါလိမ့်မည်။ကြိုဆိုလျက်ပုံမြန်ရစာတွတ်ပြီ။တခြားဘာမှမအောင်လဲဦးကြီးတွတ်။မဲလည်းတိတဲ့အတိုင်းပဲတရွာလုံးကကြိုးနေတယ်ဆိုတာပြော့ပြလိုက်ပါကွာဟုတ်ပလား။တပတ်ခါညက်နေနေရင်သွင်းချိန်လောက်ဆိုကျွန်တော်ပြန်ရောက်ပါပြီ။သွားပြီဗျ။ကိုဖိုက်ကလေးကဘာမှမအောင်လဲ။လူမုံတရင်ကြရလို့ဝမ်းတာတယ်လို့တို့တငယ်ချင်းတွေအမြန်ပြန်ဆုံဖို့စောင့်နေတဲ့အကြောင်းပေါ့ဗျာအေးပြောလိုက်မယ်ဟေးနောက်တစ်နေ့တွင်ကျွန်ုပ်နှင့်ဘိုက်ကလေးတို့ထုံးစံအတိုင်းရိုးမာတော်တွင်တို့ထွက်ခဲ့ကြရာတွေ့သည်များလူများကမှန်းရီဝေဇက်အကြောင်းသာစူးစမ်းကြ၏ဆရာတို့မင်းသမီးကတိတ်ချော်ဆိုးဗျလူရှင်တော်တွေကလည်းတအားရရတယ်ဆိုဟုတ်လားအိုးကျွန်ုပ်လည်းမကြည့်ဘူးဘူးလေဆရာတို့ကလည်းကို့တူဇက်ပဲတရင်ပလင်းလေးတော့ကြားမှာပေါ့ပြောစမ်းမအောင်တဲခဲ့တကူကျွန်ုပ်တို့ပြိမဲ့ကွဲကွာနေတာ10နှစ်လောက်ရှိပြီဗျအင်းကျွန်ုပ်တို့ရွာတော့မှန်းဤဝေဇက်ကိုသိစိတ်ဝင်စားနေပြီဟေးဟုတ်ပါဟုတ်ပါဟုတ်တယ်ဗျဆရာတို့သူတို့ကလည်းဇက်ကိုစိတ်ဝင်စားတယ်လို့
ကျွန်တော်တို့ကလည်းတားကောင်များများရအောင်ရှာလိုက်မယ်ဗျ။ဟေးဇက်ကောင်စိတ်ဝင်စားတာနဲ့တားကောင်များများရှာတာနဲ့ဘာပတ်သက်နေလို့လဲကွ။ဘိုက်ကလေးကကျွန်ုပ်ကဲ့သို့ပင်မရှိသောမုတ်စိတ်မွေကိုတတ်တယ်ရောင်ရောင်ပြုတ်၍ဇက်ဖွဲ့ရောက်လာတဲ့အခါရိတ်ခါပြည်စုံနေဖို့လိုတယ်။သူတို့ရောက်လာရင်ကျွန်တော်တို့အမဲပြစ်ထွက်ဖို့မလွယ်တော့ဘူး။အလုရှုပ်တော့မယ်။အချိန်ရမှာမဟုတ်ဘူး။အဓိကကဒီဇက်မှာလူမုံပြီးရင်เสียตุกะอเคยาမဟုတ်လားဗျတော်ရေกว่าတပည့်ကြီးတုတ်ပြီတပည့်ကောင်ပြီးတာပါပြီတယ်ချီကျူတာတော့အမတ်ကယူသည်ယနေ့ဖို့တော့ကျွန်ုပ်တို့ကံကောင်းလာချေသည်တကားရေစင်းတော့သောခြေတကောင်ကိုရရှိလိုက်ခြင်းကြောင့်ဒီဟိတ်မချောင်ရင်လွတ်တာဟဲ့တနေ့တကောင်နှုံးဆိုတပေါင်းပွဲတော့မတိုင်ခင်အကောင်20ဗျနော်ဆရာတို့ကျွန်ုပ်ကလည်းခုတလော့တိတ်လက်ရနေတာကိုတပည့်ကြီးကနေနေလီမာကိုအပြောမခံဘူးခါတိုင်းကြီးကုန်ခဲ့တာတော့ထဲ့မတော့ဘူးတို့ဖြင့်ကျွန်ုပ်မြန်ရစာတွတ်ပြီနဲ့တပည့်ကျော်ဘိုက်ကလေးတို့သည်ရွာတို့ဝန်ကျွားစွာပြန်ခဲ့တော်သည်အိမ်ရှိ၌ရွာသူရွာသားများဝိုင်းနေကြသဖြင့်အသေးချာကြည့်မိရာဇက်ပစ္စည်းများတင်ထားသောကားကြီးနှစ်စီးကိုဝိုင်းကြည့်နေကြောင်းသိရချေ၏ဟာဘိုက်ကလေးအိမ်ရှိမှာဘာတွေဖြစ်ကုန်ပြီလဲဟာဇက်အဖွဲကားတွေရောက်နေပြီဆရာတွတ်ရေဟေးမိုင်းကြီးဝေကလာဖို့ရက်20တောင်လိုသေးတဲ့ဟာကျွန်ုပ်တို့ကိုမြင်တော့ရွာသားများကအာရဝမ်းသာဟိဆရာတို့တို့အမဲရလာတာနဲ့ဇက်အဖွဲတွေရောက်လာတာနဲ့အတော်ပဲဖြူဟိုက်တခုခုတော့မှားနေပြီထင်တယ်ကားနှစ်စီးဘေးတွင်ပစ္စည်းများချရန်ညွှန်ကြားနေသောလူမုံကကျွန်ုပ်ကိုလှမ်းခေါ်ဤမတ်သေးမြင်နဲ့ဘိုက်ကလေးကအမဲကိုဆက်တယ်သွားဤကဲလာစမ်းမအောင်လူမုံကမင်းစီငပြူးနောင်မလာဘူးလားလာရလေဦးလေးတို့တူလာပြောလို့ကျွန်တော်ချက်ချင်းကားငါပြီးထွက်လာခဲ့တာဗျငပြူးနောင်ကမင်းကိုစာမပေးဘူးလားအဲ့ဒီစာမှာဘယ်နေ့မှရွာကိုလာပါဆိုတာပါတယ်လေဟင်းသူမပေးဘူးတရွာလုံးကကြိုနေတယ်အမြန်ဆုံးလာပါဆိုလို့ကျွန်တော်လိုက်လာတာဗျဘယ်မှာလဲဒီငပြူးနောင်သူမိုးချုံမှာရွာရောက်လိမ့်မယ်ထင်တယ်လှဲနဲ့လာနေရတာကိုကျွန်ုပ်ဒီငပြူးနောင်ကိုဒေါသထွက်စွာစောင့်မျှော်ရင်မိမိတို့ဤဇက်အဖွဲကိုရက်ပေါင်း20ကျော်မြကြေးရွာကကျွေးမွေးရတော်မူကိုပူပန်မှုများစွာရှိနေရချေ၏သို့သောကျွန်ုပ်သည်ရွာဤဇက်ပွဲနှင့်ပတ်သက်၍တာဝန်ယူထားရသူဖြစ်ရကပင်ပန်းမှုကိုမပြသပါချေအေးလေဒါဆိုလဲမင်းတို့ဇက်ပစ္စည်းတွေနေရာချကြဟိငပြူးနောင်ဒင်းတော်လာပါစေဦးလဲခလောက်တန်ကြားသည်ပြုငပြူးနောင်ပြန်လာပြီဆရာတို့ဟုတ်သည်ခလောက်ကလေးဒိုးဒိုးတောင်တောင်နဲ့ငပြူးနောင်ပြန်လာချေပြီကောကိုရင်ပြူးနောင်ခမ ्या ကိုဇရာတို့မျောနေတပြို့လူတဦးကပြေးပြောထားသဖြင့်ငပြူးနောင်ကျွန်ုပ်အိမ်ရှိလှည့်ရလိုက်ဤဟဲ့ငပြူးနောင်မင်းဘာဖြစ်လို့စာကိုလူမုံကိုမပေးတာလဲဟမ်အဲဟိုကျွန်တော်စာပျောက်ကောင်းကွာငါလှုပ်လိုက်ဟာငါလှုပ်လိုက်ဟာကျွန်ုပ်ဒီမိမိတူဤဂုံတိတ်ခါရ၎င်းမိမိဤဂုံတိတ်ခါရ၎င်းရွာဤစိတ်ဝင်စားမှုကြောင့်၎င်းဒေါသကိုချိုးနေကတွားတွားတကြီးပါစီစီကိုဇာအဖွဲတော်စောစောစီစီရောက်နေပြီးကျွန်ုပ်လာခဲ့မယ်လို့ကြိုးပြောထားလိုက်လောက၌စာမတတ်သူနှင့်မေးတတ်သူသည်အညံ့ဖြင်းဆုံးပေတကားဒီနေ့ကံမကောင်းပါလားအခန်းလေးခွေးထက်ခွေးအရေးကြီးခွေးထက်အမိကအရေးကြီးထဝက်စကပုံကျွန်ုပ်လည်းဒေါသများကိုမြို့သိက်ကတကြီးပါစီအိမ်တို့ထွက်ခွာရန်အပြင်ဦးလေးတို့နေပါဦးဟမ်ဘာများတို့ကားကရှင်းပြပါဦးပစ္စည်းတွေချပြီးပြီဟေးကားကဟုတ်လားကားကကမင်းဖာသာမင်းရှင်းရမှာမဟုတ်ဘူးလားကွကျွန်တော်တို့ကရွာကိုအခမဲ့လာပြီးကူညီတာမို့လားကားကတော့ဦးလေးတို့အကြခံရပါမယ်ထုံးစံအတိုင်းပါနော်မျက်နှာငယ်ဖြင့်တင်ပြလာသောလူမုံစကားကစီလျော်သဖြင့်ကျွန်ုပ်စိတ်လျှော့ဤထားပါတော့ထားပါတော့ဘယ်လောက်ပြီးရမှာတော့မများပါဘူးတစ်စီးတစ်ထောင်နှစ်စီးမှ2000နဲ့ပါဟေးဟီးမနီနဲ့ဦးလေးဒါအသိကားတွေမို့လို့ဈေးတက်တက်တာတာနဲ့လိုက်ကူညီတာတခြားကားတွေဆိုတစ်စီးတင် 1500 ကျမှာဗျကျွန်ုပ်လည်းချစ်တီတန်းရှာတဲ့ကဲ့သို့ပြောင်းနေတော့ကရုံးကိုတပြင်းပြင်းကုတ်နေမိတော့တည်းကျွန်ုပ်တစ်နှစ်လုံးအမဲလိုက်ပြီးစူးစောင်းထားတာတောင်အဲ့ဒီလောက်ငွေကြီးမရပါဘူးကွယ်ကျွန်ုပ်မှမရှိဘူးမောင်လူမုံရဲ့ဦးလေးတို့ကလည်းဗျာခုဦးလေးတကြီးစီသွားမှာမဟုတ်လား
အကျိုးကြောင့်တင်ပြပြီးရွာအနေနဲ့ငွေစုလိုက်ရင်ဘာခက်မှာလဲကျွန်တော်ကဦးလေးကိုစိုက်ခိုင်းတာမှမဟုတ်တာအေးလေမရှင်းလို့ရတဲ့ကိစ္စမှမဟုတ်တာမဖြစ်ဖြစ်အောင်လုပ်ရတော့မှာပေါ့မင်းကားသမားတွေကိုခဏနားပြီးစောင့်ခိုင်းအောင်ပေါ့ဟုတ်လားတကြီးပါစီကိုအခန့်နဲ့မင်းတွေ့ရည်ဇာကားတွေရောက်နေတယ်လို့သတင်းကြားတယ်ဆရာတို့တပေါင်းလာထဲမရောက်သေးဘူးဘယ်လိုဖြစ်ကုန်တာလဲဟင်ပြောပဲမပြောချင်တော့ပါဘူးဗျာကျွန်ုပ်လည်းစိတ်ဓာတ်ကြစွာငပြူးနောင်ကိုစာပေးလိုက်ရမှာအစပြု၍တကြီးပါစီကိုဇာကြောင်ပြန်လန်းရှင်းပြရချေ၏အဲ့ဒါဆိုဇာအဖွဲ့ကြီးကိုပြန်လွတ်လိုက်ရရင်ကောင်းမလားဆရာတို့သူတို့ဒီဘွားကိုလာတဲ့ကားကက2000ပေးရတယ်တဲ့ဗျပြန်လွတ်ရင်2000ထပ်ပေးနေရအောင်မယ်ပြီးတော့လူမှုရေးအရာကို့ရွာကိုတကူးတကလာပြီးမှပြန်ပါလို့နှင်ရရင်ဘယ်ကောင်းမှာမလဲဒီတော့ကားက2000ပဲစူပေါင်းရှင်ပြီးဇာသမားတွေကိုခွဲတန်းချကျွေးဖို့မောင်းတီးပြီးတော့တကြီးရေလုတ်ပြန်ပြီတကြီးလည်းထုံးစံအတိုင်းမောင်းထုလူစုပြန်ချီပြီးတကားဇက်ဖွဲ့ရောက်နေတယ်ဆိုတော့ဇက်သူဇက်သားတွေကိုယ်ရင်ခေါ်ကျွေးရမယ့်ကိစ္စဖြစ်မှာပေါ့တော်ကျုပ်တော်မင်းသားလှလှလီတွေအိမ်မော်တင်ကျွေးချင်မှာတော်ကျွန်တော်ကတော့ရင်သမလူတွေဘယ်လောက်ရှိရှိအိမ်ခေါ်ပြီးတီးတန့်ပြုစုချင်တာဗျဟိဟိနင်းလူလူပြိုကြီးအိမ်ကိုဘယ်ပြိုကလာတဲမှလဲဟဲ့စောတင်မောင်မျက်နှာရှုံသွားရဤကဲကဲလူဆုံးပြီဆိုရင်တော့ကျုပ်တို့ကြေးရွာရဲ့အရေးကြီးဆုံးစကားပြောရလိမ့်မယ်ဘယ်တော့မှအရေးမကြီးဘူးဆိုတာကိုမရှိဘူးဟွကျုပ်တို့ရွာဖျားပွဲကိုကူညီဖို့လာတဲ့ဇက်အဖွဲ့နံမီကမှန်ရီဝေပါအဲမှန်ရီဝေဇက်အဖွဲ့ဟာအခုဆိုရွာရောက်နေပါပြီဤကန္နဒီရွာမှာဇက်တိုက်မယ်ထင်တယ်ဗျူဇက်တိုက်မတိုက်တော့မသိဘူးငပြူးနောင်ကိုကိုတုပ်ပြီကစာပေးလိုက်တယ်ဘယ်ရက်လာရမယ်ဆိုတာအတိအကျပါတယ်သို့တော့ငပြူးနောင်ကစာပြောက်ပြီးချက်ချင်းလာရမယ်ခေါ်ခဲ့တဲ့အတွက်ကျုပ်တို့ရွာမှာတာဝန်ရှိလာပြီဤတွင်လူပြူကြီးစောတင်မောင်ကကြပြကြရာဝင်ပြောသည်လွယ်ပါတယ်တကြီးအဲ့ဒါလို့ဆိုရင်ငပြူးနောင်အိမ်မှာဇက်တစ်ဖွဲ့လုံးဧကန်ခိုင်းပေါ့ဒီလိုလဲဘယ်ဟုတ်ပါမလဲလူပြူကြီးရဲ့မတော်တဆမှားတာပဲဥစ္စာဒီတော့ကျုပ်တို့အနေနဲ့ဇက်အဖွဲ့ကိုပြန်လွတ်ရင်အချိန်မီသေးတယ်ရက်က20ကျော်လောက်လိုသေးတယ်လေသူတို့ကိုပြန်ခိုင်းရင်တော့ရတယ်ခမည်းတော်စန္နာကိုပြောကြည့်တကြီးပါစီကသူ့အပြစ်ကင်းအောင်စကားဆသဖြင့်ကျွန်ုပ်ဒီလဲမနေတာတော့တကြီးကျုပ်စကားနည်းနည်းပြောပြစီပြောဆရာတို့ပြောပါပြောပါကျွန်ုပ်လဲရွာသူရွာသားများကိုအကဲခတ်ရင်အဟန်းလိုက်ဤအားလုံးဒီကျွန်ုပ်ဤအပေါ်စိတ်ဝင်တစားရှိနေကြသည်ကိုတွေ့ရချေမှစကားအဆပြုတ်လိုက်မိသည်ကျွန်ုပ်အနေနဲ့ကြုံတန်းရွာသူရွာသားတွေကိုအလွန်အမင်းအားနာလာပါတယ်အခုကိစ္စကရွာအတွက်အကျိုးဆောင်ရင်မှားတဲ့စေတနာအမှားဖြစ်ပါတယ်ဒါကြောင့်မို့ငပြူးနောင်ကိုလည်းအပြစ်မတင်ပဲခွန့်လွတ်ကြပါလို့ကျွန်တော်တောင်းပန်ပါရစေနောက်ပြီးကျွန်ုပ်တို့ရွာကိုဧဝတ်မကြေပြင်းတဲ့ရွာအဖြစ်အထင်မြင်အသေးမခံရအောင်လက်ရှိဇာဖွဲ့ကိုခွဲတန်းအရာသို့မဟုတ်စေတနာအရာကိုမိသားစုလိုမညိုမညင်ပြုစုကြစေချင်ပါတယ်ခင်ဗျာဆရာတို့ရဲ့သဘောထားကိုလေးစားပါတယ်နောက်တစ်ချက်လောလောဆယ်ကားကငွေ2000ကျနေပါတယ်ကျွန်ုပ်အနေနဲ့စိုက်ပေးဖို့လဲငွေမတတ်နိုင်ပါဘူးဒါကြောင့်သူတို့ကြုံတန်းရွာလာရတဲ့ဇိိတ်ကိုရွာကစိုက်ခံပေးဖို့နှိုးဆော်အပ်ပါတယ်ခင်ဗျာကျွန်ုပ်ပြောပြီးထိုင်ချလိုက်သည်နှင့်ဝေဖန်သံများကြွက်စီကြွက်စီထွက်ပေါ်လာရသည်တကားဇက်ဖွဲ့ကြီးတစ်ဖွဲ့လုံးကူညီသူတွေကဘာမဟုတ်တဲ့ကားကကြမှာပြန်တောင်းနေရလားဗျကဲကဲစင်ပြောင်ကြီးအမိကြမှာတစ်မဖြစ်ပါစေနဲ့လိုတဲ့ငွေရှာရမှာပေါ့ကျုပ်တို့ရွာမျက်နှာအပြည့်မခံနိုင်ဘူးတို့ဖြင့်တကြီးပါစီကခွဲတန်းချပေးသည်ခွဲတန်းအရာလူခွဲဝေမယူနိုင်သူတအိမ်လျင်ငွေ50လူခွဲဝေကျွေးသူမထည့်ဝင်ရအိမ်ကြီးအရာခွဲတန်းချ၍ငွေ2000ကျယူပြီးကျွန်ုပ်ပြန်လာခဲ့ချေ၏ကိုရ၌ကျိန်ဆဲနေကြပါသလားဒီနေ့ကံမကောင်းပါလားအခန်းကမုတ်စိတ်ထက်သွားရှိရခိုင်စကားပုံလူမုံကသူ့ဇက်ဖွဲ့သားများနဲ့ကျွန်ုပ်ကိုမိတ်ဆက်ပေးနေသည်ဟောတာကကျွန်တော်ခဏခဏပြောဘူးတဲ့ကျွန်တော်ဦးလေးတော်သူမုတ်ဆိုးကြီးမြန်ရစာတွတ်ပြီးသူကကျွန်တော်တငယ်ချင်းဘိုက်ကလေးဒါကမြန်ရစာတွတ်ပြီးကတော့ဒေါ်သေးမြင်မြမပြီတလွားဖိမ့်မိန်တုံအောင်ကြော်ကြလာတဲ့
某所交际绵羊山都比那地砖呀啦光油巴的看呀。给毛路毛爷绵山都在大瑞呢这路路口没在背包。好大哥别在绵的米扛上看脸看阿勒个脑白绵的米鸡多不容易阿孙个奥巴拉绵大鸡乌马虎牙神。好好个路江绵大毛毛毛等过地别个路上的地面呢那就。都个人的马扛上牛逼神后边个尼格罗马。一对白个里个真的尼格里地都说的吗下对啥是亚个路梦啥南米个满意为啥的朋友南米个嘞阿毛瑞阿美瑞阿美瑞几把被拉比哈哈。真的夜间这个秋地里路梦塞了没塞被你的个扛着年年就一。好大个有啥子性格的呀诶诶诶诶。南米内来吧呀阿大姑特别用他你的呗。大哥来套月子里幸福的。那样的个我们穿不回。好个爸妈的姑妹都这个那是呀姑爹屋。真的嘞白露妈妈昂一奶奶昂睫毛密巴罗的。哈哈哈没啥个嘎到么嘎的不南米的家的那个睫毛你来吧个啦露毛。哎露毛呀哈哈哈。嘿嘿真的如果你老大人不好啦屋里对呀他将谁顾刚刚呢约他家的吧。别干嘛别把我挂真的来没有多多喵喵几个不话的没有在破老哥吐吐叉叉没事啦不满意为了别没啥阿毛个把路别不讲呢哈哈。卢蒙路嘞谢谢爷家的突然。别下多在破的路快步得几把时间路来点别。因此要拉到苗哥真的浪迹来意谁应该过表姐无意亚将卢表姐说的吗谁的大众昂的路走到不从马先马年到金牛肉东屋的说的吗真的你哥哥来当片下度没得明年新的马里里真的追没表姐咦啊没好大瓜卢家没讲骗你吧我们都骗真的连阿刚中是言而已马不松的美马动物家和你家人的马配过大文有家吧把路来说了阿牛大妈的阿妈阿牛大家配过乌扎被靠边阿牛的米扎的马瑞过了阿牛的米妈的阿女妈他大家不必电了吧里面高马的第一时间突然路线的对面速度家路梦你家家把表弟们的路梦多大片好来的家多山对面没啊啊特别你也有见的了某水天多不稀的啊鸡蛋的喏。都凭人的马快马多不松马先马多鸡蛋的呢八多加一。路上的那屋呢路上没毛个屋也要加一。别在门的米轻轻看见顶过马毛的马多晒的片过标记一。先不给三一块再把一楼的马面干了。大中昂呢少点毛一八多加一。真的贪人啊没有要谁门的米鸡不容易。性格的呀卢蒙都雷屋江西给别的真的嘞卢先马没米的说说个卢兄的对面个把表路好别的嘞卢蒙呀那表姐马不无力度呀都个人的马刚上牛逼谁能呢都来你别是一的都没表呢真的让别你路别啥没的骗你路好别的马的汤听呀的没来吧啦那牛逼谁呢对面那个别路别在你路来过没那么一不容易啊问便宜。牛逼生啊爸妈们皮肤下都顶没个顶没个有钱你的毛血有脾气你的牛逼生的不嫁你的个毛路梦哦。哈哈哈哈哈。看瞧那牛骨接路的没骗别人不不误这个不。如果牛牛别的那吹吹吧的个路梦个顶没个先别的这个的这边那块特别的。哎对对对他们变来呀他们拉咕咕的。变他呢喏买的面。给没那么几年也没出了。将来哎对对对路梦呢白个里嘎呗也出不变成比来吧瓜。咕的比到了一的卡来出来吧啦。没出的吧不对面啊。路里要啥对现在谁就老哇哦哎没比不身上你呀啦。路亚马不得。孤独刚上的在会孤影吗面那么爱的高哪不我叫你白个里面卢蒙的欧叔也出变了家一该对面也他们哭
ဆရာတို့မခုပါနဲ့ဦးဖျားဘာဖြစ်လို့လဲမင်းသားကြီးအဲဒီလိုပါဆရာတို့ကျွန်တော်တို့ကထမင်းစားကနီးဆိုရင်ဟိုဟာလေးနည်းနည်းပါးပါးမှီဝဲထက်တဲ့အကျင့်ပါနေလို့အဲ့ဒါဟင်အရက်လောက်ပါလောက်ပါစေးပြေဝါဖြစ်ပေါ်ဟုတ်လားကျွန်ုပ်ဒီညိုကြီးသားမဟုတ်လင်ကစားတော်သူတောင်းသားလူရိုးကြီးတက်တက်မဟုတ်ရကနားလေခွင့်ပြုရချေသေး၏ဟုတ်ပါရဲ့ခမညာဆရာတို့ကနည်းနည်းပါးပါးမှီဝဲအိုးအိုးကျွန်ုပ်မတော့တတ်ပါဘူးခမည်းတော်သာကဲဘိုက်ကလေးရေဧည့်သည်တွေကိုစိုင်လိုက်ပို့ပေးလိုက်ပါဦးဟုတ်ကဲ့လူမုံမှာမျက်နာငငယ်နဲ့ကြမ်းရည်ဤအေးကျွန်ုပ်တို့လူမုံကြဇက်ဆရာပဲမဲ့အတော့စားကင်းတဲ့ကိုကောင်းပါလိကွယ်အေးအေးလူမုံကဘာမှပြန်မဖြေပဲပြုံးတယ်လို့သာလမ်းမစီးတို့သာမကြာခဏငေးမြော်ကြည့်နေပေသည်ကဲသိမြင်ရေတို့ထမင်းစားကြရအောင်ဟောငပြူးနောင်လာပြီလူမုံသည်ဇက်ကနေထရက်လိုက်သည်ဖြင့်ကျွန်ုပ်လှန့်ကြည့်ဟာထမင်းစားကနေပြီးငပြူးနောင်ဘာကိစ္စကျွန်တော်ကိုထမင်းစားလာခေါ်တာပါမြို့မာတွေကသူ့အိမ်မှာတဲဖို့ပြောထားတာကျွန်တော်ကဇက်ကိစ္စတိုင်ပင်ဖို့လူကြီးတွေနဲ့အနီးကရှိကျင်လို့ဦးလေးတွတ်စီမှာပဲအိပ်ပြီးစားတော့သူ့စီမှာစားမလားလို့အေးလေကောင်းသားပဲငယ်ပေါင်းတွေတွေ့တော့ခင်ခင်မင်မင်ရှိမှာပဲမိုးတော်မချုပ်စီနဲ့ဘုံကြီးကျောင်းကလွဲရင်မီးရှိတာမဟုတ်ဘူးစိတ်ချပါဦးလေးတို့ရဲ့ကျွန်တော်ကလူမုံကိုထမင်းစားခေါ်သွားခြင်းလို့ပါဦးလေးတို့အေးပါကွာကျွန်ုပ်သိပြီးပါပြီခေါ်သွားပြီတော့ကိုကိုတို့ထမင်းစားရအောင်မတ်သေးမြင်ပရုံးစိန်နဲ့ကျွန်ုပ်တို့သုံးဦးကမနေ့ကပြစ်ခတ်ရရှိလာတော့ခြေသားဟင်းဖြင့်စားကြ၏ခြေသားတချို့လှမ်းထားတယ်ကိုကိုတို့အေးဘောဧည့်သည်တွေအတွက်အဓိကနော်ဘယ်သူမှထုံမရောက်နဲ့တော့ကျုပ်သိပါတယ်တော်မဘရုံးစင်ကြီးအာမနာနဲ့နော်ဒါနဲ့အရင်ကဘယ်ဇက်တွေမှကခဲ့ဘူးသေးလဲသုံးဇက်လောက်ကခဲ့ဘူးပါတယ်တိတ်နံမြည်ကြီးတော့မဟုတ်ပါဘူးဇက်တွေရဲ့သင်္ခါရကမြန်ပါကျမဝင်ပြီးနှစ်လသုံးလမကရသေးဘူးမီးလောင်လို့ဇက်ကောင်းကွဲလို့ဇက်ဆရာနဲ့ဇက်သူဇက်သားတွေကညာကြီးမရလို့ဇက်ပြည့်ရတာနဲ့မြဲလာတယ်မရှိပါဘူးတော်သေးတာပေါ့တော်ကျမယောက်ျားခြံဆိုင်စားလို့ပူစရာမရှိလာဘူးမပဒုံးစီအားတဲ့အခါမြင့်ကိုလေအဆူလေးအငုံလေးတင်ပြီးပါနော်အိုးမမမြင့်ကလေဝါသနာပါနေတာကိုစိတ်ချကျမတင်ပြီးမယ်ကျွန်ုပ်တို့ကစကားတပြောပြောနဲ့ထမင်းဝိုင်းတိမ့်ချိန်တွင်မိုးချုပ်သွားပြီလူမုံကပြန်မလာသေးတင်းမြင့်ရေတို့ဧည့်သည်တွေမိုးချုပ်လာကြလားဘိုက်ကလေးပါသွားတာပဲတော်စကားကောင်းနေကြလို့နီးမပေါ့ဟုတ်တော့ဟုတ်ပါတယ်အရက်ဆိုင်ဆိုတော့လူဆုံးငကူကမှဇက်အဖွဲကိုစိတ်ဝင်စားကြတာဆိုတော့စကားမဆုံးနိုင်အောင်ဖြစ်နေကြမှာပေါ့သို့တော့မကြပါချေပထမဆုံးတရင်တရင်ပြန်လာသူကမောင်လူမုံ၎င်းနောက်မှမင်းသားကြီးမဟူရစိန်ရွာသားကြီးစိန်ကတ်တရားနောက်ဆုံးမှမျက်နာညှို့ငယ်စွာနဲ့ပါလာသူကဘိုက်ကလေးတီမင်းသားကြီးတယုတ်သိမ့်မပြည့်စီနဲ့အေးအေးဘယ်လူလဲกว่าလူမုံငပြူနောင်နဲ့ထမင်းစားသွားမှာဆိုกว่าဘယ်နဲ့မူးလာတာလဲဟမ်ကေပါကိုကိုတို့ရေကို့တူကထင်ပေါ်တော့ကြွေးကျင်သူမွေးကျင်သူပေါ်တာပေါ့ရှင်တခါတလေလက်ညှို့ချေးလူတာဆေးဖြစ်တတ်ပါတယ်တို့ကေကေထမင်းစားကြပြင်ပြီးပြီအခန်းခုနဲ့ဧည့်သည်ကအင်ရှင်ကိုနိုင်ရသည်ကရားစကပုံလူမုံကမူးမူးနဲ့ရှင်းပြချေ၏အေးကျွန်တော်လည်းမတော့ဘူးလို့နေတာပါငပြူးနောင်ကမတွေ့တာကြာလို့ပြုတ်သူချင်းနေဆိုတာနဲ့ဆိုင်လိုက်သွားတာဆိုင်ကြတော့ဇာဆရာပြသက်မင်းသားဖြစ်နေတဲ့ကိုရွာသားกว่าဆိုပြီးတိုက်လိုက်ကြတာညင်းမရတာခွန့်လွတ်ပါဆရာတို့အေးခွန့်လွတ်ပါတယ်กว่าခွန့်လွတ်ပါတယ်ကဲကဲမင်းသားတို့ရွာသားတို့စားကြစမ်းအာမနာနဲ့ကျွန်ုပ်လည်းစိတ်ကိုချော့ချရင်းအဲ့ဝခြေပြင်ဖို့နဲ့မိမိရွာကိုဇက်ဖွဲ့သားများအထင်မသေးစေရန်ဆုံးဖြတ်ရတော့သည်မတ်သေးမြင်ကထမင်းဝိုင်းကိုလိုလီသေးမရှိဖြည့်ဆွက်နေသည်ဘိုက်ကလေးကညီမျှစားနေပြီမသည်ခေါင်းမင်မဖော်နိုင်ပါချေထို့စဉ်ရွာသားကြီးစိန်ကတ်တရားသည်ထမင်းစားရင်ဇက်ကျိုးကြကအိပ်ပျော်သွား၏ဟဲ့ဟာဟာလုံးပါအောင်ကွာထမင်းတွေပေးကုန်ပြီသေးမြင်အိယာခင်အိယာခင်ဘိုက်ကလေးကူမပါအောင်ဟာကျွန်ုပ်တို့တိုင်းသားလုံးပြရခတ်သွားရချီတော့ဤထို့စဉ်
mình đã chỉ mà hồi giờ xin ngã. Ừ, cái gì mà xí bà bù? Ừ, nè nè, miêu rồi luôn. Bài cái gì cả? Đặc khu của em mua cho anh đó. Xóa ra chỉ xin cái địa cầu chỉ bị, ta ha ha, phiền đi rồi. Ha ha, xin đi để biết nhà ta, bây giờ đồ này mất đi à? Giờ đi để biết nhà đó, lấy phía khá lâu bà bì ấy. Xóa ra chỉ xin cái địa ấy. Nì bà ông lưu mông nhá, mình xóa ra chỉ cả nì đó miêu mà bây là. Hậu kệ, ta ghi đa mà bà. Mì đa dù bà nè yào xì lê. Đù à, lưu biểu chí bà, đù trò em mà cắt nì đà bà. Yóa giá chí, yóa giá chí. Yóa xa bù nì nì đà đà, em mà yà bà nông mà xì bà gà là hì ú. Nào đà nì đuyên, chân đô đô xì à đà bè, yô mà đò đè huyên à, yóa rè mà phía là chá dì. Lưu biểu chí xó tè mạo nè, tà đô ông ngô sâu mì chê yì. Xà đùi, chân đô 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 khá biểu. Bà phía lù lì. Hà, mà biểu bà nè rồi bà. Lẹ thao yóa giá sinh vô kì nè, kè lạ gà dùi sàng khá rù thà đà chà lù. Hì? Phải lù phía đà lì. Yè mù bì đi ọc đô khôn sà gà mía chà rà bà. Đi khá nhà bò quá, kù yóa phía bòi gò, lá gù nì chà rè ế đè rùi bè. Kù gà ịnh xè mù hù lạ, tà rù ọng nù ịnh mà gò. Hù kì, yè đào đè lù rò mà xì bà bù, thà bì mè. Tụi bà là rè phê rù rù nè, bì mì khá rà bà sù bì, bà sù bào nè lù bào, ên dì bào nè lù bào nè. Ê lì quá, cô gà mà tì lạy mà tì phá tà nì lạy bò. Ê thà lù nì lù yà nò, gong tà bò xìa đù yè. Khu rò, chân nò rù xì gà bè, bìa mì bà mè sù bì nguì chì rà gà khét đè. Chân nò lù mò ngô bìa lạy bà mè. Kè, tò mè quá. Ui à chè anh mà lù xù nò nè lù chà nì xì tì rè. Bà bìa tà nà mình đi mình lưu giá mang nó mà, bao giờ ông nó, mà xem mà rồi xí, mà chỉ nhiều rồi xí lại đó là gì đó mà phải xí cả rồi, bà đang mà mất giá, giá, chân nó sẽ không mất số mì mà bé, mà chỉ nhiều mà, bia ấy bia ya, chân nó xí có bia là cả, xia đu, chân mà rồi xí lại khéo vào ông đó, bà phải lưu lại hà đó chỉ nhiều, gì đó mà nhiều đi, mấy cái bộ biểu lưu số mì số số ấy, xem thà đại gia ra, phiền lúc của mình à bù đó. Thà số, chân nó hình tòa bì lưu mông ngô bè phía xe ngay nọ. Chỗ ở mẹ bì hào mẹ. Là hì bài gà lì, bìa tà nà rùi gà mì gô chua xào. Chồng đánh hòa anh xin rùi gà mà góng mà là xe hà đù yì. À khán xế, phùi mì phùi lè bèn bà, môn xe gà bò. Xe nà xe chô mẹ, xe à phùi bìa tà nà bóng dông ngô phía xe khán xà bì, tà bóng là bùi đò yè, lòn xoà nì gà là bì phía yà, lòn xì đì nì đuên, xe yông chì tì yông sao lâu chà đì. Thông giản đại, xóa lưu rưu gà tên nhì lè nhì. Cả là gà, bì bông gà, nà phù dì rô nè đánh đà yuì sao lâu yà mì phía đẹp chế. Lưu mông nè mê đà chì, mà hù yà xây nô gà ưu sọng bìu lâu chà đi. Xa khôn ở nọ phê đò lông ông lì gà bì chà bà bìa, mê nà mì rùi ở vui lè yà mà mù bà. Chân ông nè tà chì bà xì gà, xa yông sao lâu tù mìa nè, xa tù xa tà mìa xa tàu phô, chè bìu chà yà, xì mà khăn quê chà yà ý. Chè yè nò hậu bà xia đô, ta mà phong như trong bà gan mà biếu mà bia. Châu này hòa ý ní hạ cho nên, sai dùng xe đê đê đô rưỡi, sai bầu chi mẹ chê xuê thả giả ý. Mãi yì huy xa tà bế, bia giả mẹ ta tu mẹ lù mẫu, bia giả mẹ mì khen lên khẹ, nhu bia xe. Mẹ ta chi, kà bà chê mà hù yà xe, mẹ mì chi, bàn đánh chê bà đông xe. Lù chan, mô mẫu, tình gô, lù xuân đô, tình mẹ, nè chô. Hà, bà lê quá, tu mía lù mông xù ra. Hô bà bìa. Ồ quá, đồ điện thê rô lô mên đà rùi xì nì rô, thu chá ổng tu mía lù mông lô lâu thả rà bò bìa. Hê hê. Mà hù yà xì ngài hò bà phì lô, gà bà chì lô đà thả rà lê, tu gà bà lê gà bù lô lạ. Mà gà bù bà bù, đánh chì đàn xì nô, bì chì bè tu bè hòa rô xì nì rô, tu mía thẻ tà ổng, gà bà chì lô ở thu bìu thả rà bìa. Nà mà lê yùi, ở thôn đè mê nì tò yò tà mía gô, cả là cái rồi vấn đề cả, bây giờ chỉ sáng sáng phía cha này ý, sáng hôm sau bị về, sáng bị xem nhà biến sinh đó cả, sáng rồi mi nhà mới xí đi qua, chân đầu thì biểu mi đẹp phe, lưu mông cô đuổi bị mi lìa, mi sinh nó lìa qua, mà ba vú u lì được, ha, sáng chỉ thấy sáng phía bị ba lô mi sinh mà ba nhà ra lì, sáng đi đi rồi đóng ba lại ô sa, chân nó phải xuống lục bằng thà cái lục. Mấy lúc cô đang gọn đồng à, phê yà yết đào lâu ni mà rồi, phê mà đông chá rồi mà lê quá. Kê bà xe à đô yê, bì gê rà rùi bì bà xe, chân ông đô phong nhì chóng mì dè cô bè khá nà yù đông chá rà bò.
ตัวพี่ตัวเรามีอะไรก็มีชาเลยจะนุ่งเนี่ยที่จีบาสิดีชัวร์อู้จังเสียรถแทนอับบูกายันทักขวากันชิดีเอลี่มาดูมาพิจารณาสูรต้องจับบ่เลี้ยเสียน่าเลยดูมาใครเนาะตัวจะมีเสียบมาเข้มไหมแม่บ้าพี่จะพี่รู้เบื้องจริงเหรอสายอย่างเงี้ยเป็นต้องมาบ้าพี่สิชาบ้าพี่พี่เอาไปรอสามีแน่แน่ด้วยไม่ยี่วีสาพ่อจีจะนิยาด้วยสาเด็กกับยายันอาศัยเสียมีเจียนยาสิ ไม่ยี่วีจะเป็นจีเอ่อกองทรงอเปร่ายูเรียกองทรงพิจารณาโดมีจีโก้เช็ดเนาใบพิจารณาปราศรัยรูปพิบาร์เอช่วยเวลาบริดาดูโก้อัตุเดนเซมาพิจารณาด้วยเนียยาสิยันซอสิจวาจ้าอยากจับบายันเพิ่มอันตรกับยูบาร์เอขมียาฉันรู้ดีข้าไม่ไปพิจารณาเลยล้วนสิริพยาบุญยันยิ่งสวยพยามียาอย่างชาสิดียังโก้ไปกลีสอดเดมาว ตาดวงอ่อนอู่สองสี่พี่อายุท่านะที่เดินลูกันท่านะก็สิริโรชีมันได้ทัวร์ยูพ้นลอยทับยี่เสียสียาจีอู่เอียจางอู่สี่สิกาลูกันเก้าสี่ดีลูกันท่านะซาดูซาดารุยทำไมซ้อช่วยไม่ให้ซาดิดาดีดีจามาพ่อตาเนี่ยช่วยช่วยทัวร์ละจ้าอีเสียใจมีอะไรทุสีเนี่ยนี่มันสามีกันเลยก็ช่วยส่งมาเล่นเนี่ยเดี๋ยวเชื่อเล่นเดี๋ยวพงเวซีเข่งอ่ะเจ็บยังมากาสีกาดี ไปกันเลยไม่ต้องไปลูซงละทงจันได้บอกเสียด้วยไอ้เย่ใส่ท่านรอยาวนี่ดูดีมีอะไรลูมงบาดว่าลีเอจะโน้ดีพ่อมีพ่อเลี้ยเป็นป้าในจังตีลายาชีวิตก้าอาการกูดูดอเจงกูจ้ากูกันดอตากูชาเจ้าพ่อกระเช้นสักบ่ไปกันเลยดีจะโน้ดแทนเมื่อลาตรีลาบูเชียพี่กูยังเลยอะไรเสียด้วยเมื่อลาตรีมาลาฮีกองกว่า อสูรเอกก็เอาหนอทั่วลาอุมาแต่เธอไม่มามีงอแม่มามีล่ะแต่นี่เราไม่ต้องมีจีบีกับมันข้าวเสียด้วยคุณเลยสักคนเอามาไม่ต้องมีจีเอาไว้เลยไม่กันเลยนะทั้งจีนี่เลยเอลี่สาธุการนี่ตัวขอกว่าจะโน้ตดีมาหรือเปล่าเลยดีนี่ฮะเสียเสียอยู่เลยดอดุยทั้งจีบังวันชีเดนี่ฮะไม่เลยลาจีนั่นเนี่ยเฮ้ยล่ะเฮ้ยล่ะเสียด้วยท้าสู มามีงูตัวเบียวเลยไหมน้องข้าด้วยมาดีมีอีไม่ต้องมีเบียร์ยาลีลามุมยาดีจะโน้ดด้วยลองสวามาจูชีลามีเพียเจ้าทุ่งเสียงอ่ะจะโน้ดมาตีดันนั่งเก็บบัตรก้าเสียเสียอยู่ลีดัวละเตนี่อาจ้าวละชัวร์ตาจีเซิงก็ดีอีเล็ดดันมาสาเกะเล็ดเท้าวาซาลีเซิงโบเกอีตีลงก้าเบื้องเข็งอายุงูแลนู่ไลดีมีเรื่องกูจะว่าตัวตาดมีเกิดอ่ะดันเป็นลามยาเตยเสียตัวยาดี ไม่กล้าว่าบริดาเนี่ยขมยาแต่ยังมีชีนี่เลยไม่ยี่วิฮะแต่ไม่เชนี่จ้าแต่ยุบยาเต็นเสกกับยาบารอเมขมยาออกมาเนบีดัดดูเนี่ยบ้าละเนบีดัดสูสิ่งยากาเมทีเนี่ยยิงอากงวาซาดีกว่าบ้ามาเลยมันใช่มั้ยซาบุเอกาซาชีบีเด็กกาสิ่งกัดยาอีตีลงสามยาแต่จะบิดีเนี่ย ช่วยเดเมยิงทัวร์ลายยิงเดมาแต่เพื่อนง่ายเอาสิเนี่ยเลี้ยมาโยบยาสิช่วยเอาวันเสาร์นี่ช่วยเดเมยิงดีจะโน้ดูกาเสียเสียนเต้ามาอเมริกาทุ่งเสียงชาวมาเนี่ยตีดาเมนมีทัวร์ลากาตีดาเมนมีกาช่วยเดเมงโอโลจิเนียวอเมริกาเปียเสียงไปกันเลยกามาโยมุกุสามยันดีฮะชาวมากองทรงงานนอกยันจีบาลาบิวไปแต่เดือนมาโอจ้าลองจารอี ยามากองทรงงานนอกยันยี่ฮ่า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 ดีจ้ากะตะเกะทุนาบ้ากว่ามารามหูบาบูฮ่าฮ่าฮ่าชาวมาเมนดากะแต่เมียกูเลี้ยงเพียงเพียงยืนเส้นช่วยเดเมียนยูบยาเซงะกูอยู่กายเต็งเฉาเลยยะแต่เมียกองทรงปิวจ้าเพียงอีไปเดเมียกะบัซซ่าไปเมียเอาตะโตโตดีเสียอะไรเฮ่ฮ่าฮ่าฮ่าไปกันเลยลูมงอกว่าเพียงนี่เดียเสียดู ตัวตัวลีซาบุกองเนี่ยจะเสียไปกว่าสักคนมาพิชิตในพิณิรากุขยุ่มใส่บุข้อแค่นั้นดีกว่าไปกันเลยทัวร์ตัวดีเนี่ยมาดีมีงาตัวจะพูดกับอันนี้แรงกันนี่อะไรพูดมาหูยลาดอซาดายดาเลยจะข้ามมาดุไอ้เย่ดาวเลยเพย์ยัยเลยยังพิไลเนี่ยสักคนมาเด็ดดอเลยมามาโยโย่ซาดูซาดูคู่ลากันว่าไม่ได้เพย์กันยังดันแรงพิณิลูบาร์เลยลูกไหลกว่าจะโน้เลยรอดากูมีโอติกา
Maji menane, obrago sele genia chido e. Nonson kanga, dada giriga, yadi yahansawi, a lukaya, medidaga, daraze, yo baby, si dona, jo twilight dine, balu adu and biombi, medidago, buichize, galaga, jala chee, hanja banja, pietwa de pien, genole, debian chala midi, dodo, galaga, naudu muga, dada lodu, momonga, medida lodu, menemigo, au chala dine, menemiga, momong e bago, yala e. Hi! Dida kobi de kangale, galaga chama, dadago ba chaya da la, damujibe. Geno said genizema. Ne, ne nabago balu chara le. Kobi gumandibula, ne let the alu he. Ha, madoda sa tiga mirabe, dasi soziala. Ne nemago edilu, madoda sajibala, eh? Geno le, to kama, the bobbi, tap champiaro e. Dojava, dikanyava, dojava kamya. Now come your dream, Biatana Machido the Pin, Doyodi. Do me jigo chide, Biasa maha. Yaku chema sardin we. Ma yi we zadabin e, a gonzo biasa tabo chide. Do me jigo chide go. Din set baro me come ya. Galaga poladine, Jabamia, Joadwin Wilaga, down jan e. Biruma, Biruma, Mima, la la. Lu, lu. He, quick only. Adamigo, no lies, huh? Kugando, Pagingo, Barna, Yabi, Lebianjo, Doga, Dian, Yinchibi. Kugara, Piduma, Dabime. Jaban Siboga, the Nato Chei. Kugara, Pakito. De, ne, do. Pidogo, do pian to me, Duga, Jano Nadwin, do de yue shiniyama. Don't so the Adan Jaya di ne, do go agon to Chalaya. Hi, ha! Chonido do gondi, jutra daga, biagwete, wenla bilie, Jaban sibu e, napu de do, wen mali e. Bari daga, Jabambo, napu be leja dwa da pien, leko di, oba beja di, Jaban seda de cho, nine dwa ja e. Do gongo, Jaban da uga, gau yu laga, do be tu pao di, lunga tando, wen dwa ro e, to kama, dri wen la duga, odima. Galaga cha, galaga cha! Miduga or like Mamadi, Galaga Zwega, Kamangarame, Galaga Chapido di Daga, Toka Dumado, Baridama, Badu Mia on, Sunya or Hijabigo. Ha! Pelu Pidale, Gua, Yandu Lemaduiavala, Jabambu ga lelule, Deoga, Wenlu, Wenduane, Barile, hey! Baisam Yambi, Baisam Yambi! Sako Mama, Pibiaga, Jabambu go, Dema Dwajinedu, Du Tu Dugo, Sesu, Meman Jinna Dadi, Dinile, Gamma Gomala. Janole, Dodago, Machodi Nanchia. Da aloha, Lumo Jome, qua. Do da Zacomo, my senior, Dilo Piemamaho. Kudo, go do the genego, go be an jalo pinevi. Digon Pemale, Janogo Biazan Bagli. Jano Zaco now, Wenla Chile, Lumo ne Pepin Duroi. Ulito, Janogo Coresu. Meha, do domajare Zassiave, qua. Jano do Dora down Shellabi. Men Zaga, Zako Mama, Babin, the Lesura, me a Jim Saifu. Meha, Joabuero, Lapsia Sidala, Lagunidala, Yosa Lumonga, Nyanangepe, Livy Toy. Gunyaba, Ulie, a coolie, a chinny tea on, Jano Winla, la. Men Gilo, Men Gilo. Do she say, Mount di Jadwaro di Daga. Ha! Mise Biadwabi. Jano Dole, Pongi John Yicha La Jaya, Pongi. Basi ne, Sabian Siaroma, Mizet Yago, Bini Jabi de Gar. Penele, they me jaba uno. Doabi de Gar do ye, Doabi. Mia Bienono, Quain Long Doabi. New de Bienadon, Sangaye and Nezome. Eh? Tasu, where's a galo, Mapido Bubono? Janole, where be a doabi, a dijo, Yatana, Alo e, dear Campido, Lumongoda. Neva ungua. Meno by Mai with Zapwega Mizago. Pelone Bongeraro. Chow, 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 chow,
Now the knee, I own dead ringer. Led engineer, John Naywa, Sabia Jayado, Lumon E, Man Yi, with Zapuajigo, Lilan, Bosong Jachi be the car. Piambido, Mathilan, Piambido. Okay, I'll be nursing big jade, Dolan, you go, Monomamia, Alungo, a two bed Jesu de Shibarakmia. Do the Abangole, Manepiama, Samuel nursing Bijawa onlo, don't so be as a camera.